ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျာကျွန်တော်တို့အခုဗီဒီယိုပိုင်းသင်ခန်းစာမှာကိုယ့်ရဲ့ဘလော့ကိုယ့်ရဲ့ဝက်ဘ်ဆိုက်မှာ YouTube ကိုဘယ်လိုပေါ်အောင်လုပ်မလဲပေါ့နော်တခါရဲ YouTube ကိုဘလော့မှာဖြူးလို့ရအောင်ပေါ့ YouTube ထိမသွားတော့ဘူးပထမဗီဒီယိုပိုင်းသင်ခန်းစာမှာတော့ YouTube ကဗီဒီယိုကိုဒီဝက်ဘ်ဆိုက်မှာပေါ်အောင်ပေါ့နော်လုပ်နည်းကိုကျွန်တော်ပြောပြခဲ့တယ်ဒါပေမဲ့လို့ကျွန်တော်တို့က YouTube Channel တစ်ခုလုံးကိုဖော်ပြချင်တာပေါ့နော်အခုလိုမျိုးပုံစံလေးပေါ့YouTube channel တကူလို့ပေါ့ဒီမှာပေါ်ပြခြင်းနဲ့ view တွေကိုဒီမှာပဲပြခြင်းနဲ့ဆိုရင်ဘယ်လိုပြရမလဲပေါ့နော်အဲ့ဒါကိုလုံနေပြောသွားမယ်အဲဒီကျွန်တော်တို့လေ့ကျင့်ထားတဲ့ website ကိုသွားရမယ်ပထမဆုံးကကျွန်တော်တို့အခုဒီသွားလိုက်ပြီဆိုရင်ဒီ video offer link ကိုနှိပ်လိုက်ပါနှိပ်လိုက်ရင်ဒီ website ကိုရောက်သွားမယ်ပေါ့နော်ဒီ website မှာကျွန်တော်တို့က account ဖွင့်ရမယ်ဗျကျွန်တော်ဆိုရင်ဒါဆိုလို့ရှိရင်ဒီ suggest for you suggest ဆိုတဲ့ gmail လေးနဲ့ဟောလောက်ထားတာလေ account ဖွင့်ထားတာပြီးရင်ကျွန်တော်တို့ရဲ့ profile တွေကိုဒီမှာကြည့်လို့ရတယ်ကျွန်တော်တို့လောရမယ်ရတယ်ပေါ့နော်โอเคတန်ထားတော့အဲ့တော့ဒီဟာကိုဒီ website မှာကိုတို့ကregister account လုပ်ပြီးသွားပြီဆိုရင်သူကတတိထားရမှာကဒီမှာ confirm me ဆိုတာပါတယ်ဗျအဲ့ confirm me ကိုဒီ website ကနေကျွန်တော်တို့ mail စီကိုပြန်ပို့လိုက်မှာပေါ့နော်အဲ့ဒီမှာကျွန်တော်တို့ရဲ့ mail ရဲ့ update ထဲမှာပဲဖြစ်ဖြစ် inbox ထဲမှာပဲဖြစ်ဖြစ်သွားကြည့်လိုက်ပြီးရင်ဒီအားလေးကို confirm mail လေးလုပ်ပေးလိုက်ပါတော့။အော် internet မှာတကူတည်ထားရမှာကကျွန်တော်တို့ဘယ်လို website မျိုးမှာပဲ account ရှောက် account ဖွင့် account ဖွင့်ရတယ်ဆိုရင်ကျွန်တော်တို့ရေ confirm mail လာသလားပေါ့နော်အဲ့ဒါကိုတစ်ချက်လေးတည်ထားကြည့်ပါ။ဘာလို့လဲဆိုတော့တချို့ကကြတော့ဒီ confirm mail လောက်အောင်မတည်ဘူးလေ confirm mail လုံးမှာကိုယ့်ရဲ့ account က activate ဖြစ်သွားမှာပေါ့နော်။ okay အဲ့ဒီတော့ကျွန်တော်ကဒါလေးကိုစမ်းထားလို့ပေါ့စမ်းထားလို့ဒီလိုပုံစံလေးပြရတာပေါ့မစမ်းရသေးတာဆိုလို့ရှိရင်ဒီလိုထိတ်မှမပြဘူးကြခဏလေးဩဒီလိုထိတ်မှကျွန်တော်လုတ်ထားတဲ့app တွေကိုပေါ့နော်ကျွန်တော်လုတ်ထားတဲ့ app တွေကိုဒီမှာလာပြမယ်ပေါ့ဒီမှာဩဒီရဆိုလို့ရှိရင်ဒီမှာအသွားကြည့်လို့ရအောင်နော် social တွေပြချင်တာပေါ့ဩ social media တွေဆိုလို့ရဒီအောက်မှာရှိနေလဲပါလေ social feed ဒါဆိုလို့ရှိရင် Facebook Twitter and other social platform တွေဒီမှာပြမယ်လူပရဘောင်းမျိုးမလို့ပေါ့နော်ဒါဆိုရှယ်မီဒီယာ icon လေးတွေပေါ့ထည့်ချင်ထည့်လို့ရတယ်နော် okay အဲ့ဒီတော့ကျွန်တော်တို့က YouTube ကိုပြကြတာလေ YouTube ကိုပြကြတာဆိုတော့ဒီအောက်မှာ YouTube gallery ဆိုပြီးပြနိုင်တယ်ပေါ့ YouTube gallery ဆိုပြီးဒီအောက်မှာပြနိုင်တယ်ပဲဒါမျိုးလို့ဒီထဲမှာဩဒီမှာရှိသေးတယ်နော်ဒီမှာရှိတယ်ဒီ YouTube gallery instant တွေဆိုပြီးပြတယ်ကျွန်တော်တို့လုတ်ခဲ့ပြီးသားလို့ပေါ့နော်စမ်းခဲ့ပြီးသားလို့မစမ်းရသေးရင်ဒီ instant တွေပြမှာပါအဲ့တော့ create widget ဆိုတာဒီဒါလေးကိုနှိပ်လိုက်ပါဘောနော်အားဒါဆိုရင်သူကဒီပုံစံလေးတက်လာလိမ့်မယ်ဒီပုံစံလေးတက်လာလိမ့်မယ်ဟောဒါဆိုရင်သူရဲ့မူရင်း founder ရဲ့ဒီ website ရဲ့ founder ရဲ့ဟောဖြစ်နေတာဗောနော် okay ရတယ်ကိစ္စမရှိဘူးကျွန်တော်တို့ဒီပုံစံလေးပဲလိုချင်တာလားအောက်မှာသူ template လေးတွေရှိရလीတင်းလေးတွေရှိအဲ့ဒါလေးကိုနှိပ်ဗောနော်โอเคပြီးရင်တော့ complete way ပေါ့ဒါဒီနေရာမှာကျွန်တော်တို့ရဲ့ YouTube channel ကိုထည့်ပေးရမယ်။နော်ဒီဟာလေးကိုသူ့ဟာလေးကိုဖြတ်လိုက်။သူ့ဟာလေးကိုဖြတ်ပြီးကျွန်တော်တို့ရဲ့ YouTube channel ကိုထည့်ချင်တာဆိုတော့ YouTube channel ကိုသွားပြီး copy you ပြီးရင်ဒီမှာလာပြီးတော့လာထည့်မယ်ပေါ့နော် control V ။အော်ဒီလိုလေးပြရတယ်ပေါ့။ဒါကျွန်တော်ရဲ့ဟိုဟာလေးပေါ့နော်။ဒီပုံစံလေးပြချင်တာပါ3ခုပြချင်တာ4ခုပြချင်ရင်လည်းရတယ်3ခုလောက်ပဲကောင်းပါတယ်ပေါ့နော် header ဒါကကိုဒီမှာပြမယ် header ဒီ header ရဲ့ header မှာ logo ထည့်ချင်တာထည့်ချင် logo ကိုအမှန်ကြီးလေးပေးလိုက် logo မထည့်ချင်အမှန်ကြီးပြုတ်လိုက်ဩ logo ပြောက်သွားရင် logo ပြန်ပေါ်လာလိမ့်မယ်ဩ channel icon ထည့်ချင်တာ channel description ထည့်ချင်တာဒီမှာ description မပေါက်လေထည့်လိုက်မယ်Oh, hello everyone. Welcome to my channel. ဆိုလေးပါလာလိမ့်မယ်ပေါ့ Okay, အဲ့ဒီတော့ကျွန်တော်တို့ကကြိုက်သွားပြီပေါ့ဒီထဲမှာအသေးစိတ်ကိုတော့အမေ့စီကြိုက်သလိုပြင်ပေါ့နော်ကြိုက်သွားပြီဆိုရင် apply and save ပဲပေါ့နော်အဲဒါဆိုလို့ရှိရင်ဒီလိုလေးရသွားပြီဒီလိုလေးရသွားပြီပေါ့နော်ဟိုမှာ menu ပြည့်လို့ရှိရင် apply နှိပ်လို့မရလို့ရှိရင် save လို့နှိပ်လိုက်ပေါ့နော်ပြီးရင်ဒီမှာ add to website ဆိုတာရှိတယ် add to website ဒီ gallery ဒီ app လေးကိုကျွန်တော်တို့ကဘယ်မှာသွားပြမှာလဲနော်အဲမှာသွားပြပါလေကိုယ့်ရဲ့ဒီ Asian Tiger မှာပြချင်တာလေ Asian Tiger မှာပြချင်တာနော် okay အဲ့ဒီတော့ Asian Tiger ရဲ့ထိုးစံတိုင်းကျွန်တော်တို့နောက်ပိုင်းမှာရှိတယ်၄အောင်နော်၄အောင်ကိုသွားကျွန်တော်တို့ရဲ့ base ကြီး၄အောင်နဲ့သိမယ်ဗျအဲအဲ့နှစ်ခုကိုသွားပါနော်အခုလောရဲ့ဆိုတော့၄အောင်ကိုသွားမယ်
ဒီကကိုသွားပြီးတော့ဒီလိုစိုက်ပါလေးမှာအဲ့ဒါခက်ခက်ဆိုတာလေးပါတယ်နော်အဲ့ဒါခက်ခက်ဆိုတာလေးပါတယ်အဲ့ဒါလေးနေပြီးရင်ကျွန်တော်တို့ဒီမှာအေးဒီအမေကျပါစကရက်ဆိုတာလေးနေโอเคနော်အဲ့ဒါလေးတစ်ချက်နေပြီလိုက်ဩော်တက်လာပြီတိုင်တယ်ပါရေးမှာလဲကျွန်တော်တို့ YouTube ပြကြတယ်အဲ့တော့ YouTube လို့ရေးထားလိုက်ပါလေโอเค YouTube အဲ့တော့ဟို ဟိုဝက်ဘ်ဆိုက်မှာကျွန်တော်တို့ ဒီမှာကျွန်တော်တို့ရဲ့ YouTube channel ပေါ့နော်အဲ YouTube channel လေဒီလိုလေးတက်လာပြီဒီလိုလေးတက်လာပြီဟုတ်ကဲ့ဒါဆိုရင်ကျွန်တော်ကဒီတရားဟာလေးကိုရင်းနေသွားပြီးရှင်းပြမယ်ဒီမှာသူကဒီဟာလေးကိုဒီ ကိုယ့်ရဲ့ကုမ္ပဏီတွေဝက်ဆိုက်တွေဆိုရင်သူ့ရဲ့လိုဂိုကြီးနဲ့ဆိုတော့မကောင်းလေဟုတ်တယ်မလားဖရီလိုဂိုဖရီဟိုင်းနဲ့ဆိုတော့မကောင်းဘူးနောက်ပြီးတော့ကိုယ့်ရဲ့ဗျူးကလည်းအရန်ရမှာမဟုတ် เนาะไอ้เอาไปอ่ะเพราะถ้าว่าเราเบสิกแพลนป่ะเนาะเบสิกแพลนถ้าซิงเกิลแอปป่ะซิงเกิลแอปဆိုတာကယူကျူးတစ်ခုတည်းအတွက်ပဲယူကျူးတစ်ခုတည်းအတွက်အော်ဘတ်ပေါ့เนาะဒီအော်ဘတ်ကအကုန်လုံးအတွက်ဆိုရင်သူပြထားတာကဒီမှာဆိုခုနှစ်ဆက်ရှင်းအက်ပြရမယ်တဲ့ကျွန်တော်တို့ခုနှစ်ဆက်ရှင်းအက်ရဘာကွာသွားလို့ဆိုဒီမှာဗျူးတွေကွာသွားတာပေါ့เนาะဗျူးတွေကွာသွားတယ်အဲကိုယ့်ရဲ့ဝက်ဘ်ဆ
view ni view ga 5000 ti ya me bo lo 5000 ti ya me da ko ya company website ni phet de so yin ko YouTube channel ko pya jan la so yin tu na YouTube ko be twa chi cha ba de YouTube twa jan nei lai dan ne YouTube channel de ko long ko YouTube si yau twa me viewer ga raw jano website paw ma view kwin ga 5000 pye twa yin lo yet twa me bo no view lo raw mya da mai lo 5000 pye jan ne pyan phyo twa ma mo channel ye YouTube channel ga pya ne au ma website paw ma no a raw jano ro pay yin yan li ko nei lo di ha wo wae chin ne paw no di chi $15 ne tinet sa wae chin ne so yin da li ko nei paw no nei pi raw tu ro pay tan ne visa card master card li pay be paw no a ra li the pay lai paw no da so le shin channel ro ye location ni wifi tet la me paw no set twa lai paw ne channel ro moe raw so yin di ma me pay tha lai le lut tet daw ma paw no lut tet daw ma paw okay da so le shin channel ro ye blog ma blog ka ma ကိုယ့်ရဲ့ YouTube channel ကိုတိုက်ရိုက်ပြတ်တက်သွားပြီ။ Okay?